အားလုံးမင်္ဂလာပါကျွန်တော်ဂျပန်လိုင်းထဲမှာဂျပန်လိုင်းတစ်ဆက်စာကျွန်တော်ပြရဖြစ်ပါတယ်ဒါကတော့ကျွန်တော်တို့ခါရနာဖြစ်ပါတယ်ခါရနာအသွားက20နဲ့4လက်မှရှိနေအယူကတော့10လက်မှရှိနေတန်သားကျွန်တော်လုံးဝကားကြီးလေးအမှတ်ကခါရနာမျိုးသားကမှသူကထောင်မလဲမျိုးစားဖြစ်တယ်ဗျလုံးဝညောချောင်းအကြီးနဲ့လုံးဝ share ဟာဘာကြီးဆိုကျွန်တော်လုံးဝအထူလုပ်ပေးထားတယ်ဆက်ရှူလိုက်ပါဟုတ်ကဲ့ဒါကတော့ဝါကီဇာကြီးဖြစ်ပါတယ်ဝါကီဇာကြီးဒီကောင်ကလည်းလုံးဝတန်သားတော့အမှတ်ခံဖြစ်တယ်ဒီမျိုးစိတ်ကြိုက်သုံးလို့ရပါတယ်ဒီကောင်လေးကတော့အသွား15လက်မှရှိတဲ့ဝါကီဇာကြီးပဲသူကလည်းချောကာလေးတော့သူကငကားတော့ကကို4000လေးသုံးပေးထားတယ်ဟာဘာကြီးလုံးဝအထူတန်သားကလုံးဝကားကြီးလေးကလုံးဝခိုင်ကောင်းအနေထားပြဟုတ်ကဲ့တော့ဒီမှာ oblet ဒီမှာဖြစ်တဲ့အတွက်ပါတဲ့ကူက oblet မှာဖြစ်တဲ့အတွက်ဒါဆိုရင်စီလေးလုံးထုတ်ပြီးတာလေဒါကကျွန်တော်တို့တန်တုံလို့ခေါ်ပါတယ်ကျွန်တော်အသေးပေါ့ဒီမှာတော့သွားတော့ရှစ်လက်မှရှိရပြဟာဘာကြီးဆိုတဲ့အထူပဲဟုတ်ကဲ့ဒါကတော့ဒါကျွန်တော်ဝယ်တဲ့ကူလက်ဆောင်ထည့်ပေးတယ်ဟွာလေးပြတမြောင်လေးဖြစ်တယ်ဒါဒီအကုန်လုံးလိုအပ်ကျွန်တော်ဗိုင်ဘာနံပါတ်265 3လေးတက်မှာဆက်တယ်လေးရတယ်အားလုံးကျေးဇူးတင်ပါတယ်ဟုတ်ကဲ့